Mandarin Chinese 天官赐福ဒီစာလေးလုံးမမိပြီเนาะကျွန်တော်တို့အပိုင်းခွန်ကိုရောက်ပြီးအပိုင်းခြောက်လုံးကမြင်းသားကိုကောင်လေးတယောက်ကသူ့ရဲ့အဲ့ဒီဆင်လေးအနီလေးကနေပြီးတော့ဆွဲခေါ်လာခဲ့တယ်မင်းကွန်းចောင်းဆောင်ဘောเนาะအဲ့ဒီမှာမင်းသားကသတ်ဖန်းမင်းစ北方武神肥明将军的明光殿为何会被鬼新郎特意封锁在迷阵中？这分明的明明是后的北方庙拜武神当差的等等哦，肥明所对的人们将军啊不错的都也不喏，明光殿对明光奖赏不，大家庙拜当差的等的肥明不错也，明光奖赏呗。为何会被鬼新郎特意封锁在迷阵中？把披露鬼新郎个丢啥股臭他的嘞？不喏，封锁说都背他的。比如说这边路的米要不的尼阿股，胡刚嘞都靠拉路的都要的。莫非他妈妈后人都阿得苦苦生他米的？鬼新郎与肥将军有何联系？鬼新郎的肥将军啊，把色色信你们来不？过什么来呢？都我身上来的，比如晃着卡来的、烟来的，都刚卡来的，不对，没骗哪一步，不对，说么后步，没骗哪一步。肥将军是天界炙手可热的神官，肥将军啊，天界说那比个喏，炙手可热，烟果不比来撇的神官，哎，那面积呗。又怎会愿意以这等凶类有所牵扯？凶鬼新郎个凶路都路瞪麦他的，喏，是嘛？表他不的，都啊，那边嘛，对了，保庇来撇的那面积数了，鬼新郎的不路大边嘛，不得难不过喏，愿意数了问呐，他们不得问老不过，大抵是被鬼新郎鸠占鹊巢了，大抵说。ဒီပုံရအဖြစ်ဒါမှမဟုတ်ထင်တာပေါ့နော်ပိတ်ကွယ်ရှင်းလံကျိုးစံကျဲ့ချောက်ဆိုတာကဒီနေရာကိုကွယ်ရှင်းလံကသူမောင်းပိုင်စီးလိုက်ပြီလို့ထင်တာပဲပေါ့နော်ခွန့်ချေရှင်းချင်လင်းဝင်ရဲ့ ठी ကော့ပြီးတော့ခွန့်ချေပြီးတော့လင်းဝင်ကလည်းသူ့ဟိုနဲ့တမီလေးကလည်း ठी ကော့ဆိုတာပြောပြတယ်ရီဆိုင်ကျွင်းဖူကျင့်ဒီရီဆိုင်ကျွင်းဖူကျင့်ဆိုရီဆိုင်ကျင်းတောင်ရဲ့ဘေးနာပတ်ဝန်းကျင်မှာ明光殿每逢新建必然失火。第一三军的外嘛，明光江上个烧来路线咯，失火算迷浪的，多少代迷浪的，一座也建不成，的烧嘛么烧撇不？难保背后无人作祟，不，那么第二个都苦苦漏你的撇不明的不喏？是啊，说啊，都啊，大家碰来的的。အမမင်းသားကအထဲကိုဝင်လိုက်တယ်ဝင်လိုက်တကားဖွင့်လိုက်တာနဲ့သူအနံ့ဆိုးရလို့သူနှာခေါင်းလေးကိုပိတ်ထားတယ်ဖူစီးတဲ့味道ဖူဆိုတာပုတ်တာစီးဆိုတာအလောင်းပုတ်ရဲ့အနံ့နေရတာပေါ့နော်味道ကအနံ့အရတာနှစ်ခုစလုံးသုံးလို့ရရင်တော့味道ကို這神像倒是十分乾淨神像ဆိုတာကညုပ်ဒီညုပ်ကတော့十分干净，颜淡深蓝呗，就好像每天都有人擦拭一般。那一代雕个都比豆泥的代面我喏，每天说那一代有人都要擦拭说豆的。作为神殿，江上的库奶奶的，这里未免太空旷了的，起码都多了一个哈拉心灵骗你啊呗，太空旷说哈拉心灵喏。周围一点多余的东西都没有，周围说啊，不完整，一点说连那里多余的东西啊，不必是都没有么？是不？你不完整嘛？啊，不必是连那里嘛么？是不？不喏，我拍这拍起来的，把我对来来都没对不？都哦，那的米也老的，米还变那的米的，哎嘛，都对来的，都啊，把老来说一二三，点那东。ဒီနေ့တုံးဆိုလို့เนาะနံပါတ်၄ကို၄ချောင်းလောက်တယ်လို့မထင်နဲ့တော့မဟုတ်ဘူး15 16 15 16သူရေးနေရအလောင်းဘယ်နှလောင်း19 17မဲချော်လာမမားတော့ဘူးမှန်ပြီဟုတ်ပြီပေါ့เนาะဈေးတိုင်းစစ်ဆုံးတဲ့ရှင်ညာ也是17位ဒီတဝိုက်မှာစစ်ဆုံးဆိုတာပျောက်သွားတာရှင်ညာမမီလာတတူတမီပျောက်သွားတဲ့တတူတမီလည်း19ယောက်ပဲပေါ့เนาะအဲ့မှာလဲလာဆိုသူကဒ
ဒီသူတို့ရဲ့ကောင်းအဖုံလေးပဝါနေလေးကိုသူဖြုတ်လိုက်တယ်ဖြုတ်လိုက်တဲ့ချိန်မှာသူအဲ့တတို့သမီးရဲ့မျက်နှာလေးတွေပေါ်လာခဲ့တယ်။ကျွမ်းရုံပုလင်လွတ်ကျွမ်းရုံပုလင်လွတ်ဆိုတာကျွမ်းရုံဆိုတာကမိတ်ကပ်မိတ်ကပ်တွေပုလင်လွတ်ဆိုတာရှုပ်တာပုလင်လွတ်ဆိုတော့မရှုပ်ဘူးမိတ်ကပ်တွေကအကောင်းတိုင်းပဲဖြစ်နေတယ်ဆိုတော့ခန့်လိုက်ကြည့်ရတာတော့စစ်ရှေရှင်းစစ်ရှေကူးညာဒီမိန်ကလေးတွေကူးညာဆိုတာမိန်ကလေးကောင်းမလေးနော်မိရှာခွားကြောင့်အဲ့ဒီသူ့ရဲ့အဲတတို့သမီးစင်မွားနေမစင်းခင်မှာကိုကြုတ်ချောင်းလက်ဒူးဆုံဒူးဆုံဆိုတာကအသက်ခံရတာလို့ဘာလို့ပေါ့နော်သူတို့စင်မွားမစင်းခင်ကနေကိုအသက်ခံလိုက်ရပြီဘာလို့ဆိုသူရဲ့မျက်မိတ်ကပ်ကအကောင်းတိုင်းနေပဲအကောင်းပကတိတိုင်းနေဖြစ်နေလို့နော်တုံးအတန်တစ်ခုထွက်လာတယ်စမောစင်းရင်းမင်းသားကတပါတန်ပါလေးပေါ့နော်သူကဟိုဘက်ကိုကြည့်လိုက်တယ်ပြီးတော့တုံးနောက်ထပ်အတန်ကြားပြန်ရောไฮไซยีตองเอ้ยลุกနေတုံးပေါ့เนาะไอ้ตันลายาก็ลุกနေတုံးပဲ3နောက်ထပ်ဆက်ကြားပြန်ရောယူရင်လိုက်လို့လူတရရောက်လာပြီပေါ့เนาะအဲ့မှာသူကကမန်းကဒန်းပဲကမန်းကဒန်းဘာလို့ရမှာပါလေ3ไอ้ตันကဇက်တိုက်ပဲเนาะတေရှင်းฉางฉิไลฉางဆိုတာပုံးတာငါအရင်ပုံးနေမှဖြစ်မယ်အမှသူကသူ့ရဲ့ဥစ္စာလေးပဝါလေးကိုထုတ်လိုက်တာထုတ်ပြီးတော့သူ့ပဝါလေးကိုသူအုပ်လိုက်တယ်အုပ်ပြီးတော့အဲ့ဒီသူ့ပဝါလေးအုပ်ပြီးတော့သူအဲ့ဒီတတို့သမီးတွေအားလုံးနဲ့အတူတူမတည့်ရက်နေလိုက်တယ်အမှတကားလေးကဖြွင့်လိုက်တယ်ဘာလို့ဖြွင့်လိုက်လဲတော့မသိဘူးအမှဒီတပိုက်ကပြီးတော့ပြီးကျွန်တော်တို့နောက်ထပ်နံပါတ်8ကိုစောင့်မျှော်မယ်နော်တကားဖြွင့်ပြီးဘာလို့လာမလဲတော့မသိဘူးကျေးဇူးတင်ပါတယ်